အခုကျွန်တော်ကဒီ recycle bin အသုံးပြုတာလေးကိုနော်တစ်ချက်ပြောပြပေးပါမယ် recycle bin အဖွင့်လိုက်တယ်ဆိုရင်တကယ်လို့ဖြတ်တဲ့ဟာတွေကဒီထဲမှာရှိတာပေါ့နော်တခုခုဖြတ်မယ်ဆိုရင် right click နဲ့ delete ဆိုရင်သူကပြတ်သွားပြီးမှဒီအမိုက်ပုံးထဲကိုရောက်တယ်ပေါ့နော်အမိုက်ပုံးထဲမှာဆိုရင်ဒါဖြတ်ထားတဲ့ဟာတွေရှိတယ်တကယ်လို့ပြန်လို့ခြင်းတယ်ဆိုရင် right click နဲ့ restore နှိပ်ပြီးမှပြန်ယူလို့ရတယ်တကယ်လို့ကိုလိုချင်တဲ့နေရာကိုပြန်ရွှေ့သွားမယ်ဆိုရင်လည်း cut လုပ်ပြီးမှကိုလိုချင်တဲ့နေရာမှာ paste သွားလုပ်လို့ရပါတယ်တကယ်လို့ဒီထဲကနေဖြတ်လိုက်မယ်ဆိုရင်တော့ delete ပေါ့ delete ဆိုရင်တော့ yes နှိပ်လိုက်ပြီးပြတ်သွားပြီးမှအပြီးပြတ်သွားပြီးမှပြန်ရှာလို့မရတော့ဘူးပေါ့နော်ဒီအပေါ် tab လေးတွေရဲ့အောက်မှာဆိုရင် ribbon ရှိပါတယ် ribbon ရဲ့အောက်မှာဆိုရင်ဒီမှာ empty တဲ့ recycle bin empty recycle bin ကိုနှိပ်တယ်ဆိုရင်သူကရှိသမျှအားလုံးကိုဖျက်ပေးတယ် restore all items ဆိုရှိသမျှအားလုံးကိုသူ့နေရာနဲ့သူအကုန်ပြန်ပို့ပေးတာပေါ့နော်တကယ်လို့ဒီ file တွေ folder တွေမှာထောက်တယ်ဆိုရင်တော့တစ်ခုချင်းစီသုံးတယ်အပေါ်ကဒီ tab ရဲ့အောက်မှာ ribbon ရဲ့အောက်မှာဆိုရင်တော့အကုန်လုံးကိုတစ်ခါတည်းသုံးတာပေါ့နော်